ဒီနေ့ကစပြီးတော့မာလာတို့တာမီနဲ့ပတ်သက်မှုမရှိတော့ဘူးလို့မောင်မှတ်လိုက်ပါဆိုရာချက်ကိုတွေ့ခံစားသူတိုင်းမှာဖုံးကွယ်နေတဲ့ရာလူဆိုရာတော့ကိုပိုင်ရတီမှုနဲ့ဆုံးဖြတ်များကိုမှန်းနဲ့ထင်တတ်တော့送追别客家比这个月也打到没比千里多这要也来跳腿路妈那都阿开妈不拉给的阿家妈送开路这要你跳个位置飘下去他对的高中把的阿妈家密码掉呢ဟုတ်ပြန်နေတယ်တာမဖြစ်နဲ့လုံးဝမဖြစ်နဲ့ဖေဖေကတားတော့မနေဘူးရမ်းချက်ပြီးဂီဦးဆိုင်တယ်တောင်းမမေရောတိတယ်ဟာပဲတန်လျာဝင်ုံနဲ့အိမ်နောက်တစ်ခုလုံးပြုတ်ခွဲပြက်စီအောင်လုပ်အောင်ငါအဲ့လောက်ထိအုံတော့မဲပါ့မလားဟမ်ယုံလုံးဝမယုံဟေးပေါက်ကရရှောက်ပြောနေတာငါပေါက်ကရပြောကြလားငါပေါက်ကရပြောကြလားဟမ်နေပြောမကူလိုက်သည်ချက်တွေ့ပြီးတော့မှမြို့မှာပြောပြတာလေယခုပြသခဲ့သောအစီအစဉ်ကို Channel K YouTube တွင်လည်းပြန်လည်ကြည့်ရှုနိုင်ပါသည်